အော်ဒီချင်းလေးကသမီး blessing ကနေဆက်ထားတာဖြစ်တယ်ကျမတိတ်နဲ့တက်တဲ့တချင်းဖြစ်တယ်လွန်ခဲ့တဲ့4နှစ်လောက်ကသူကဒီတချင်းကိုကျမကိုလက်ဆောင်ပေးတာပေါ့နော်ကျမလည်းတချင်းတွေအရမ်းများတော့ဆိုရင်နဲ့ဒါဘုရားအချိန်မှာပဲဒီအချိန်ရောက်တဲ့အခါမှာကွက်တိပဲကျမတို့နော်ယုံကြည်သူအားလုံးအတွက်တော်၎င်းတကယ်ကိုမြန်မာပြည်မှာရှိတဲ့မိသားစုတွေတယောက်ချင်းစီတိုင်းအတွက်ကောင်းကြီးခံစားမယ်တချင်းတပုံးလို့ကျမမြင်တဲ့အခါမှာဒီတချင်းကိုကျမစင်ကြင်မိတယ်အော်ဒီတချင်းကတကယ်ကိုလေးနဲ့တဲ့အတိတ်ပဲရှိပါလားဆိုတဲ့အရာကိုကျမသွားပြီးတော့အောက်မေ့မိတယ်ပေါ့နော်ဒါကြောင့်ဒီတချင်းကိုကျမပြန်လည်ဝေမျှချင်တာဖြစ်တယ် Are you ready? Okay တချင်းရဲ့နာမည်ကမျော်လင့်ရင်းဆိုတဲ့တချင်းဖြစ်တယ်အခွင့်မထွက်သေးဘူးဒါပေမဲ့ဒီမှာရှိတဲ့ကောင်းကြီးခံစားရတယ် Hallelujah Amen အားလုံးဒီတချင်းရဲ့စာသားတွေကိုဆင်ခြင်ပြီးတော့မှဘုရားရဲ့မျက်မှောက်တော်ထဲမှာဘုရားပြောမယ့်အရာကိုခံယူဖို့ရတဲ့ဖြစ်တယ် Hallelujah ကိုယ်တော်ကောင်းမြတ်တဲ့ပြောနေချိန်မှာပဲဒုက္ခကြုံနေအခြေအနေနဲ့ဝန်ခံတာနဲ့တသားတဲ့ဖြစ်မနေခြင်းကိုယ်တော်ကောင်းမြတ်နေအောင်မေကောင်းမောပြီးဝန်ခံလိုက်တယ်ယုံကြည်တဲ့အခြေအနေတိုင်းကျွန်တော်ရဲ့အကျိုးအတွက်ပြုစုပေးနေတယ်ကိုယ်တော်ကောင်းမြတ်တဲ့ပြောနေချိန်မှာပဲဒုက္ခကြုံတယ်အခြေအနေနဲ့ဝန်ခံတာနဲ့တသားတဲ့ဖြစ်မနေခြင်းကိုယ်တော်ကောင်းမြတ်နေအောင်မေကောင်းမောပြီးဝန်ခံလိုက်တယ်ယုံကြည်တဲ့အခြေအနေတိုင်းကျွန်တော်ရဲ့အကျိုးအတွက်ပြုစုပေးနေတယ်ဒီမုန်တိုင်းများမမူပါဘူးမြင်နေသမျှဟာခေတ္တခဏပဲဖြစ်တာသေချာပိုင်းချပြီးသိတယ်သခင်ပေးရတဲ့ကားတိုင်းကိုထမ်းကလက်ဆောင်ထိတိုင်းသွားမယ်ကျွန်တော်ရဲ့မျက်ရည်သခင်တော့ပေးမယ်နေကိုမျောလေရဲ့အသက်ရှင်မယ်ကျမတို့ရဲ့အသက်တာတွေမှာအရန်ကိုစိတ်ဖိစီးမှုတွေများပြီးတော့မှမျောလင်းချက်တွေမပြည့်စုံလာတော့ဘူးလို့ထင်နေတဲ့အချိန်မှာဒါကိုသတိရပါကျွန်တော်တို့မျက်ရည်ကိုတုပ်ပေးမယ်ဘုရားရှင်ခေါ်လင်ထူးမဲ့ဘုရားရှင်ရှိတယ်ကျွန်တော်တို့အနာမှာကျွန်တော်တို့ကိုနှစ်သိမ့်ပေးမဲ့အရှင်ကရှိနေတယ်နှစ်သိမ့်ရတယောက်တည်းမဟုတ်ဘူးအာမင်ကျွန်တော်တို့ကမိဘမဲ့တယ်ဟုတ်ကျွန်တော်တို့ကိုချစ်တဲ့ကောင်းကင်ဖခင်ရှိတယ်ခေါ်လင်ထူးမဲ့ဘုရားရှင်ရှိတယ်အာမင်ဟာလေလုယာကိုယ်တော်ကောင်းကြီးတွေကောင်းကင်ခြေတွေထဲမြာလွန်ပါလေဝန်ခံတာနဲ့အခြေအနေနဲ့တသားတဲ့ဖြစ်မနေလေကြုံလာမယ့်ပြဿနာများကိုသခင်ချင်နေရင်ဆိုင်လိုက်မယ်ယုံကြည်တဲ့အရာရာတိုင်းကျွန်တော်ရဲ့အကျိုးအတွက်ပြုစုပေးနေတယ်ဒီမုန်တိုင်းများမမူပါဘူးမြင်နေသမျှဟာခေတ္တခဏပဲဖြစ်တာငါသေးချပိုင်းချပြီးသိတယ်သခင်ပေးရတဲ့ကားတိုင်းကိုထမ်းကလက်ဆောင်ထိတိုင်းရှောင်းမယ်ကျွန်တော်ရဲ့မျက်ရည်သခင်တော့ပေးတဲ့နေကိုမျောလေရဲ့အသက်ရှင်မယ်အချိန်တိုင်းမောပန်းလို့လေချိန်တိုင်းမောပန်းလို့လေချိန်တိုင်းသခင်ရဲ့နေသိ
ခဏပဲဖြစ်တာငါသေးကြပိုင်းချပြီးသိတယ်သခင်ပေးရတဲ့ကားတိုင်းကိုထမ်းကလက်ဆုံးထိတိုင်ရှောင်းမယ်ကျွန်တော်ရဲ့မျက်ရည်သခင်တော့ပေးမယ်လေကိုမျောလေးရင်အသက်ရှင်မယ်အားလုံးတူတူဆိုရအောင်ဒီမုန်တိုင်းများဒီမုန်တိုင်းများမမူပါဘူးမြင်နေသမျှဟာခေတ္တခဏပဲဖြစ်တာသေချာပိုင်းချပြီးသိတယ်သခင်ပေးရတဲ့ကားတိုင်းကိုထမ်းကလက်ဆုံးထိတိုင်သွားမယ်ကျွန်တော်ရဲ့မျက်ရည်သခင်တော့ပေးမယ်နေကိုမျောလေးရင်အသက်နောက်ဆုံးတစ်ခါတော့ပြန်ဆိုရအောင်ဒီမုန်တိုင်းများဒီမုန်တိုင်းများမမူပါဘူးမြင်နေသမျှဟာခေတ္တခဏပဲဖြစ်တာငါသေးချပိုင်းချပြီးသိတယ်သခင်ပေးရတဲ့ကားတိုင်းကိုထမ်းကလက်ဆုံးထိတိုင်သွားမယ်ကျွန်တော်ရဲ့မျက်ရည်သခင်တော့ပေးမယ်နေကိုအာမင်ကျမတို့ကမျော်လင့်စရာမဲနေတဲ့သူတွေမဟုတ်ဘူးခါဒီကျမတို့ကဒီလောကသားတွေလိုပဲမျော်လင့်ရမဲနေတယ်လို့ကိုထင်နေတာမဟုတ်ဘူးကျမတို့ဒီမှာ